မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ရုပ်ရှင်သေးသေးချင်းတွေနဲ့ဆိုင်တဲ့နေရာတွေမှာသုံးတဲ့တူရိယာပစ္စည်းတွေနဲ့ပတ်သက်တဲ့ English ဝါဟာရတွေအကြောင်းပဲဖြစ်ပါတယ် Okay စားလိုက်ရအောင်ပထမဆုံးတစ်လုံးကတော့တပ်ပုံရိုက်တဲ့နေရာဗီဒီယိုရိုက်တဲ့နေရာမှာသုံးတဲ့ပစ္စည်းလေး camera လို့ခေါ်တယ်မြန်မာလို camera English လို C A M E R A camera camera C A M E R A camera camera နောက်တစ်ခုကတော့ mic ကိုတော့ English လို M I C mic mic နောက်တစ်မျိုး M I C R O P H O N E microphone M I C R O P H O N E microphone guitar ကိုG U I T A R guitar G U I T A R guitar လျှပ်စစ်နဲ့တီးတဲ့ guitar တွေရှိတယ် English လို E L E C T R I C electric G U I T A R guitar electric guitar လျှပ်စစ် guitar E L E C T R I C electric G U I T A R guitar electric guitar လျှပ်စစ် guitar စန္ဒယာကို P I A N O piano စန္ဒယာ P I A N O piano စန္ဒယာနောက်တစ်လုံးကတော့တယောကိုတော့ English လို V I O L I N violin တယော V I O L I N violin တယောနောက် drum ကိုတော့ English လို D R U M drum မြန်မာလိုလဲ drum ပဲခေါ်ကြတယ် D R U M drum နောက်တစ်လုံးကတော့ပတ်တလား X Y L O P H O N E xylophone ပတ်တလား X Y L O P H O N E xylophone ပတ်တလား TYG ကို English လို B A N D band B A N D band TY Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမဆုံးတစ်လုံးကဓာတ်ပုံရုပ်ရှင်ဗီဒီယိုရိုက်တဲ့အခါသုံးတဲ့ပစ္စည်းလေး camera လို့ခေါ်တယ် camera နောက်တစ်လုံးကတော့ mic နောက်တစ်မျိုး microphone guitar ကိုတော့မြန်မာလိုလဲ guitar English လိုကတော့ guitar နောက်တစ်လုံးကတော့ electric guitar လျှပ်စစ် guitar စန္ဒယာကို piano တယောကိုတော့ violin drum ကို English လိုလဲ drum မြန်မာလိုလဲ drum ပတ်တလားကို xylophone TY ကိုတော့ band ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်